season part 2 ကတော့ fashion and cultural showcase ဖြစ်ပါတယ်ရှင်။ဒီ season မှာတိုင်းရင်းသူ14ဦးဟာနေပြီးတော့ကချင်ကယားကရင်ချင်းဗမာမော်ရခိုင်ရှမ်းရိုးရာဝတ်စုံများနဲ့ fashion တိကျပြတာမဲ့ season ဖြစ်ပါတယ်ရှင်။ဒီ season မှာ makeup and hair style ကိုဝင်းကြီးက sponsor ပေးထားပါတယ်။ DJ ကတော့အာယုံဖြစ်ပါတယ်။ဓာတ်ပုံမှတ်တမ်းတင်ပေးတဲ့သူကတော့ကိုကျော်မင်းဗီဒီယိုမှတ်တမ်းတင်ပေးတာကတော့ကိုတုခ Broken Wings ဗီဒီယိုရိုက်ခွေးဖြစ်ပါတယ်။ Organizer မှတ်ဂျီမီယန်ကချင်းဟီးကလက်ရှင်ကို sponsor ပေးထားပါတယ်ရှင်။ချင်းဝဆောင်းဝစ်စင်တင်ပေးတဲ့သူကတော့Kenan name Jaron ဖြစ်ပါရှင model ที่ย่าร่อ naughty cool ဖြစ်ပါတယ်ရှင Model ရရော Model ရရော
ော့ချင်းဟီးကလက်ရှင်မှာဖြစ်ပါတယ်ရှင်ဆလဘီတီတိန်ချင်းဝစ်ဆိုကိုဝစ်စင်ပြသမယ်မော်ဒယ်လေးရတော့လီယန်ဒင်ဟွန်လီယန်ဖြစ်ပါတယ清卫生和卫生片大美毛德利亚肉生黑片巴的心我家这个ဆလဘီမရန်ချင်းဝစ်စုံကိုဝစ်စင်ပြသမယ်မော်ဒလီကတော့နာခေဦးဖြစ်ပါလိမ့်ရှင ပြသမယ်မော်ဒယ်လေးရတော့အန်နီပေါ်ခိုင်ဖြစ်ပါတယမော်ဒယ်လေးရတော့ဇွန်ပွင့်ဖွေးဖွေးဖြစ်ပါရဲ့ရှင်
ဆက်လက်ပြီးတော့မွန်ဝစ်စုံကိုဝစ်စင်ပြသမယ်မော်ဒယ်လေးကတော့မီစုမွန်နွေဖြစ်ပါတယ်ရှင် ဆက်လက်ပြီးရခိုင်ဝစ်စုံကိုဝစ်စင်ပြသမယ်မော်ဒယ်လေးကတော့လှသိန်ကြီးကျော်ဖြစ်ပါရှင် ဆက်လက်ပြီးရှင်ဝစ်စုံကိုဝစ်စင်ပြသမယ်မော်ဒယ်လေးကတော့နန်းခမ်းဦးဖြစ်ပါရှင် ကျမတို့မြန်မာနိုင်ငံတော်ရဲ့ကချင်ကရားကရင်ချင်းဗမာမွန်ရခိုင်ရှမ်းရတနာလေးမြောက်ကိုဖိတ်ခေါ်ပါရစေ ဒီပြီးတော့တက်ပုံရိုက်ခံတဲ့စီစဉ်လေးပါရှင်။
Misu and Linda, DJ and Maram, Aloha and Haka, Bama and Falun, Mon and Kayin, Rakan and Kaya, Model show season preparation.
Thank you.
ပြည့်ပြည့်ကျေးဇူးများရှင်ကျမတို့မြန်မာနိုင်ငံနေရာဒေသအသီးသီးမှာလက်လေပြီးတော့တာဝန်ထမ်းဆောင်နေကြတဲ့ချင်းတိုင်းသားတွေအများကြီးရှိပါတယ်ပြည်ပမှာလည်းအများကြီးရှိပါတယ်နောက်ပြီးတော့အမှုပညာလောကတွေမှာလည်းအများကြီးရှိပါတယ်ဒီလိုမျိုးကျွမ်းကျင်ရာပညာရဆိုင်ရာပညာရှင်ဆိုင်ရာကဏ္ဍအသီးသီးမှာ အောင်မြင်ထင်ရှားတဲ့ချင်းလူမျိုးတွေအများကြီးရှိပါတယ်ကျမတို့ပမာလူမျိုးတွေအားလုံးလည်းလေးစားကြပါတယ်အမှုပညာထဲမှာဆိုလို့ရှိရင်ပူပူနွေ့နွေ့အကယ်ဒမီရထားတဲ့အကယ်ဒမီသက်မွန်မြင့်ဟာချင်းလူမျိုးဖြစ်ပါတယ်အရန်ချစ်စရာကောင်းတဲ့မိန်ကလေးပါစိတ်နေစိတ်ထားယူသားပြီးတော့တအားကြိုးစားတဲ့သူလည်းဖြစ်ပါတယ်ရှင်သူဟာဆိုလို့ရှိရင်အကယ်ဒမီပွဲမတိုင်ခင်ကဒီခန်းနာကိုတက်ရောက်ဖို့ရှိပြီးသားပ
ရှိုက်ကူပေးရမယ့်အစီအစဉ်ဖြစ်လာတဲ့အတွက်ဒီကနေ့ခမ်းနားမှာကျမတို့နဲ့အတူတူလိုက်ပါနိုင်ခြင်းမရှိပါဘူးဒီအတွက်သူ့ကိုလည်းပဲကျမတို့တရားအားလုံးအားပေးနေရဲဆိုတာကိုအမှားစကားလေးကျမပြန်ပြီးတော့တည်သွားပေးပါမယ်ရှင်အားလုံးလည်းနားလည်ခွင့်လွှတ်မယ်လို့ယုံကြည်ပါတယ်အချိန်ခါတင့်ရင်တော့နောက်အချိန်ဒီမှာသူလာပါလိမ့်မယ်အခုချိန်မှာတော့အရန်ကိုတတိယရဲဆိုတဲ့အကြောင်းကိုလည်းကျမနဲ့စကားပါ
Academy Thet Mon Myint Zung Cer Mawi presentation. มาเมตตาพิเคราเลยရှင်เนี่ยเดี๋ยวเราก็ไปเอาไปก่อนโอ้เฉยไม่ရှိတော့ยังว่าก็คีเป็นมันจันทร์น่ะတော့ပြောတယ်โอ้ချင်းတောင်လိုပဲဘောเนาะအဲ့လိုရာဒီရောအဲ့လိုရှုခင်းလေးတွေချင်းတောင်လေးနဲ့တူတာကုစားတိမျိုးတတိယတယ်အဲ့လိုမျိုးနောက်ကုပြိတ္တတွေနဲ့တွေ့ရတော့ပြောတယ် ကျောင်းတစ်ဆယ်ခုနှစ်အတွက်အကောင်းဆုံးအမျိုးသမီးဇက်ဆောင်ဆုရှင်ရဲ့အမိကိုဖွင့်လှစ်ပြညာပေးနိုင်ပါယံအကယ်ဒမီဆုများရှင်မမှုမြအောင်အားလေးစားစွာဖိတ်ခေါ်အပ်ပါတယ်ရှင် ပြည့်တည်ထင်သားတဲ့သူပါပဲအမျိုးသမီးဓာတ်ဆောင်စုကိုချင်းတိုင်းသူလေးတမောမြင့်ဖြစ်ပါရဲ့ရှင်တိယူဆောင်တမောမြင့်ဟာဖြင့်ဒရိုက်တာဝိုင်းရိုက်ကူးတဲ့အာရန်ရဲ့အေးဝရဲ့ဓာတ်ရဲ့ဇာတ်ကားတွင် ရိုက်တာရဲ့ညွန်ပြမှုပေါ်ဝစ်စားစင်ရမှုအပြုမှုပြောဆိုမှုရများကိုဇလန်းနဲ့စီလျော်အောင်ကျွမ်းကျင်ပိုင်နိုင်စွာတရုတ်ဆောင်နိုင်ခဲ့တဲ့အတွက်ဖြစ်စပွဲကြီးနူးဝေလွမ်းမိုးတနာပွဲဖြစ်စေတဲ့ငွေလာတာရဲ့ဇက်ရုပ်ကိုပေါ်လွင်စေခဲ့လွန်လာပါတယ်တတ်မွန်မြင့်ရဲ့တရုတ်ဆောင်ချက်များကိုအကဲဖြတ်ကြည့်ရှုကြပါစို့လားရှင်ဝေလာညွန်ပြသားကလည်းမြင်မ ဘုန်းနဲ့လုံးပြောတော့ငါကိုယ်လည်းလုံးနေတော့ငါကိုယ်စိတ်ကြအောင်လုပ်ခဲ့တော့ငါတော့စိတ်ကြအောင်မလုပ်ဘူးဆိုလာမို့တော့ရှိပြီမှာမဟုတ်ဘူးဆလပီအကောင်းဆုံးအမျိုးသမီးဇက်ဆောင်ဆုရှင်တမောမြင့်ကတန်ကြားပြောဆိုပေးပါရဲ့မေတ္တာရက်ခံရပါရဲ့ခင်ဗျာအားလုံးပဲမင်္ဂလာညချမ်းပါရှင် အခုလို့2018ရဲ့မြန်မာရုပ်ရှင်ထူးချွန်ဆိုချင်းညွှန်ပွဲကိုတက်ရောက်ချင်းမြင်ကြတဲ့နိုင်ငံတော်သမ္မတဒုတိယသမ္မတဒေါက်တာဆိုင်မောင်ခွင့်နဲ့ဆက်နေတူပါအဲ့ဒီတော့လူကြီးများများအားလုံးရုပ်ရှင်နယ်ပယ်မှာလူကြီးများများအားလုံးအားပေးကြတဲ့ပိတ်သက်များအားလုံးသမွန်တင်ရနေဒီမှာဆုံးကြော်ရပြုတ်ပါတယ်ရှင်ပရိုဂျူဆာခင်ဆန်နာမြင့်ဆန်ဆန်ထားလိုင်းတို့ နောက်ဒရိုက်တာကိုဝိုင်းတို့ကျေးဇူးများတင်ပါတယ်တမောခုချိန်နေ့ချစ်ခင်အားပေးကြတယ်ဒီစုရနိုင်ဖို့ဆုတောင်းမေတ္တာပို့တာပေးကြတယ်ပရိသတ်များအားလုံးကျေးဇူးတင်ပါတယ်ဒီထက်ဒီထက်ပို့ပြီးကြိုးစားသွားပါမယ်လို့ကတိပေးနေတယ်ဒီကုန်းချုပ်ပါတယ်ကျေးဇူးများတင်ပါတယ်ရှင်
်ခင်ရှင်တပ်စလပန်လေးတပွင့်မြန်မာ movie film industry မှာဝါဝါဆွဆွနဲ့အောင်မြင်မှုတရဖူကိုပိုင်ဆိုင်ခဲ့ပြီဖြစ်ပါတယ်ရှင်ကျမတို့ agency ကိုရောက်လာတဲ့ချိန်မှာတော့ဒီမှာအတန်တိုးတက်မြင်သာပြီးတော့စကားသိပ်မပြီးပါဘူးဒါပေမဲ့ဇွဲရှိရှိနဲ့ဆယ်စုနှစ်တစုကိုဖြတ်သန်းပြီးတဲ့အခါမှာတော့မြန်မာ film industry မှာတကယ့်ကိုအောင်မြင်တဲ့ပန်းနိုင်ကိုလှမ်းကိုင်းနိုင်ပါပြီရှင်မျိုးသားလူအားလုံးအတွက်ထူးထင်ကောင်းယူပါတယ်လို့မှတ်တမ်းတင်ပြောကြားပါတယ်ရှင်ခုစီစဉ်ကတော့Youths of Chin Chin Cleaner ရဲ့စီစဉ်ဖြစ်ပါတယ်ရှင် Sunday School Kids Performance ဖြစ်ပါတယ Maybe Mr. Brad Pitt and Angelina Jolie. Your mom names? Your mother name? You don't know. Kagori Malaya lo phein nae mi name khna mai twa ba le sin. Tikara yan ko nyi ye no. Chit sia yan kaung ma de. Klei ri ya ba lut lut a pye kin ma de sin. Lu ji de da ba lut lut a pye shi ya ba.